အားလုံးပဲမင်္ဂလာပါဗျ Elite English Online Class ရဲ့ episode နောက်ထပ်တစ်ခုကနေပြီးတော့မှပြန်လည်ကြိုဆိုပါရဗျကျွန်တော်ကတော့ Phillip ပါဒီကနေ့ကျွန်တော်တို့ past simple အကြောင်းကိုပြောတော့မှာပဲဖြစ်ပါတယ်ခင်ဗျ past simple ရဲ့ပုံစံက present simple ရဲ့ပုံစံနဲ့တော်တော်ကလေးတူပါတယ်ဗျ present simple အကြောင်းကိုသိမသိသေးဘူးဆိုလို့ရှိရင်အသေးစိတ်ရှင်းထားတဲ့ video လေးကို caption ထဲမှာကျွန်တော် link ချထားပေးပါတယ်ဗျတော့ကြည့်ကြည့်လို့ရပါတယ်ဒီ video ကြည့်ပြီးသွားလို့ဘာရလိုက်လဲဆိုတော့ပြန်စစ်ကြည့်လို့ရအောင်ကျွန်တော် exercise တစ်ခုကိုလည်း link လေးနဲ့အတူတူထည့်ထားပေးပါတယ်ခင်ဗျဆိုတော့ကျွန်တော်တို့ past simple ကိုဘယ်အခြေအနေမှာသုံးရလဲဆိုတာနဲ့စပြီးပြောရအောင် past simple ကိုကျွန်တော်အရင်ကဖြစ်ခဲ့တဲ့ကိစ္စတွေအရင်တော့ဖြစ်တည်မှုတွေအကြောင်းပြောတဲ့အခါမျိုးမှာသုံးပါတယ်ဗျပြီးသွားခဲ့တဲ့ကိစ္စတွေအတွက်ပဲသုံးတာပါကျန်တဲ့နေရာမှာသုံးလို့မရပါဘူးဗျသူရဲ့ structure က subject plus verb to plus object noun place adjective plus time ပါဆိုတော့ဒီမှာတစ်ချက်သတိထားမှာကအချိန်ကိုpast simple သုံးတဲ့အချိန်တော်တော်များများမှာကျွန်တော်တို့ထည့်ပြီးသုံးရလေရှိပါတယ်ဗျ။ဘာကြောင့်ဆိုတာခဏနေကျွန်တော်ဆက်ပြီးပြောပြပါမယ်။ဒါပေမဲ့လည်းအချိန်ကိုထည့်စရာမလိုတဲ့ train ချက်အခြေအနေတွေလည်းရှိပါတယ်ဗျ။ကျွန်တော်အရင်ကပြောခဲ့သလိုမျိုးပေါ့။အဲ့ဒါကတော့ကျွန်တော်တို့လေ့လာကြမယ့် formula တွေ structure တွေကအများနဲ့တရားခံတော့မှန်းလေးမရှိဘူးပေါ့နော်။ဘာလို့လဲဆိုတော့အင်္ဂလိပ်စာကဘာသာစကားဖြစ်တဲ့အတွက်သင်္ချာလိုမျိုးပုံသင်နည်းတွေနဲ့အသိမှတ်လို့မရဘူးဗျ။အဲ့ချက်လေးကိုတော့အင်္ဂလိပ်စာလေ့လာနေတဲ့အချိန်မှာအမြဲတမ်းစိတ်ထဲထည့်ထားဖို့လိုပါလိမ့်မယ်။အခုဥပမာလေးနဲ့ဝါကျနေနေလောက်ကျွန်တော်တို့ကြည့်အောင်ဗျ။ Number 1 We talked about present simple last week. ဒီဝါကျမှာဆိုလို့ရှိရင် subject verb to preposition object time ကိုကျွန်တော်တွေ့ရပါတယ်။ Number 2 I was in Yangon yesterday. ဒီဝါကျမှာဆိုလို့ရှိရင်ကျွန်တော်တို့ subject verb to preposition place နဲ့ time ကိုတွေ့ရပါတယ်ဗျ Number 3 Chris went to Australia in March ဒီဝါကျမှာဆိုလို့ရှိရင် subject verb to preposition place နဲ့ time ကိုကျွန်တော်တို့တွေ့ရပါတယ်ဗျအခုပြောခဲ့တဲ့ဥပမာတွေကိုကြည့်မယ်ဆိုလို့ရှိရင်ဝါကျသုံးခုစလုံးမှာအချိန်ကိုထည့်ပြီးသုံးထားတာကိုတွေ့ရပါလိမ့်မယ်ဗျဒါပေမဲ့တခါတလေနားထောင်တဲ့သူကကိုရင်ညွှန်းရှင်တဲ့အချိန်ကိုသိနှင့်နေပြီးသားဆိုလို့ရှိရင်ဒါမှမဟုတ်ကိုပြောနေတဲ့အကြောင်းအရာမှာအချိန်ကအလောက်ကြီးအရေးကြီးတဲ့အခန်းကဏ္ဍပါတာမဟုတ်ဘူးဆိုလို့ရှိရင်ဝါကျမှာအချိန်ကိုတကူးတကာကြီးထည့်နေစရာတော့မလိုပါဘူးဗျဆိုတော့ဥပမာတယောက်ကကျွန်တော်ကို What did you do last week လို့မေးလာခဲ့ရင်ကျွန်တော်က We talked about present simple လို့ပြန်ဖြေပါမယ်ဗျ Last week ဆိုတဲ့အချိန်ကိုကျွန်တော်ပြန်ပြီးတော့မှမထည့်ပါဘူးဘာလို့လဲဆိုတော့မိတဲ့သူကသူ့ရဲ့မေးခွန်းထဲမှာအချိန်ကိုထည့်ပြီးမေးထားတာဖြစ်တဲ့အတွက်ကျွန်တော်ရဲ့အဖြေကဘယ်အချိန်ကိုရည်ညွှန်းလဲဆိုတာကိုသူကသိနေပြီးသားဖြစ်တဲ့အတွက်ကြောင့်ပါဒါပေမဲ့ကိုကတခုခုကိုရှင်းပြပြောပြနေတာပဲဖြစ်ဖြစ်ကိုနဲ့ဆိုင်တဲ့အကြောင်းအရာတခုခုအကြောင်းကိုပြောနေတာပဲဖြစ်ဖြစ်ဆိုလို့ရှိရင်ဘယ်အချိန်ကိုရည်ညွှန်းပြီးတော့မှပြောနေတယ်ဆိုတာကိုနားထောင်နေသူသိအောင်ကိုယ့်ရဲ့ဝါကျထဲမှာအချိန်ကိုထည့်ပြီးတော့မှပြောပြပေးဖို့လိုအပ်ပါတယ်ဗျဥပမာကိုကနေပြီးတော့မှ I was a student လို့ပြောမယ်ဆိုလို့ရှိရင်နားထောင်တဲ့သူက Okay ဘယ်တော့မှအကြောင်းသားဖြစ်ခဲ့ရလဲဆိုပြီးတော့မှကိုပြောတဲ့ဝါကျကသူ့အတွက်မပြည့်စုံသလိုဖြစ်သွားနိုင်ပါတယ်ဗျအဲ့ဒါကြောင့်မလို့အဲ့လိုမျိုးအကြောင်းအရာတွေပြောတဲ့အခါမျိုးမှာအချိန်ကိုထည့်ပေးဖို့အတွက်လိုအပ်ပါတယ်ဗျခုန sentence ကိုပဲကျွန်တော်တို့အမှန်ကန်အောင်ပြန်ပြီးပြောမယ်ဆိုလို့ရှိရင် I was a student 2 years ago ဆိုပြီးတော့မှကျွန်တော်တို့အချိန်ကိုထည့်ပြီးပြောပေးဖို့လိုအပ်ပါတယ်ဗျအခု past simple အကြောင်းကိုကျွန်တော်တို့သိသွားပြီဆိုတော့သူ့ကို close question တွေအဖြစ်ဘယ်လိုပြောင်းလဲဆိုတဲ့အကြောင်းကိုကျွန်တော်တို့ဆက်ပြီးပြောပါမယ်ဗျ past simple ကို close question လုပ်တဲ့နည်းက present simple ကို close question လုပ်တဲ့နည်းနဲ့ချွတ်ဆွဲနေပါတူပါတယ်ဗျ present simple မှာလိုပဲ past simple မှာလည်း verb အမျိုးအစား2မျိုးပါပါမယ်ဗျ verb to be ရဲ့ main verb ရဲ့ဆိုပြီးတော့မှာပါကိုယ့်ရဲ့ဝါကျမှာသုံးထားတဲ့ verb to က verb to be ဖြစ်နေခဲ့လို့ရှိရင်မေးခွန်းလုပ်တဲ့အခါအဲ့ဒီ verb to be ကိုရှေ့ထုတ်လိုက်လို့ရှိရင်ရပါပြီဗျဥပမာThey were in Australia 2 years ago. အဲ့ဒီဝါကျအောင်မေးခွန်းလုပ်မယ်ဆိုလို့ရှိရင် Were they in Australia 2 years ago? နောက်တစ်ဥပမာတစ်ခုအနေနဲ့ She was a student in 2018. အဲ့ဒီဝါကျအောင်မေးခွန်းပြန်လုပ်မယ်ဆိုလို့ရှိရင် Was she a student in 2018? ဒါပေမဲ့ကိုယ့်ရဲ့ဝါကျမှာသုံးထားတဲ့ verb to က main action verb ဖြစ်နေခဲ့လို့ရှိရင်ကျွန်တော်တို့မေးခွန်းလုပ်တဲ့အခါမှာ helping verb ကိုအသုံးပြုအောင်ပါမယ်ဗျ present simple နဲ့အတူတူပါပဲမတူတာကဒီ past simple မှာသုံးထားတဲ့ main verb တွေက verb 2 တွေဖြစ်နေတဲ့အတွက် helping verb ကိုသုံးတဲ့အခါမှာလည်း verb 2 ကိုပဲသုံးပေးရမှာမယ်ဗျဆိုတော့ present simple ရဲ့ helping verb verb 1က do ဆိုတော့ past simple အတွက်ကျွန်တော်တို့ verb 2 ဖြစ်တဲ့ did ကိုသုံးပေးရမှာမယ်ဗျကျွန်တော်တို့ဥပမာဝါကျကိုတစ်ချက်ကြည့်လိုက်အောင် Chris went to Australia in March
အဲ့ဒါကိုကျွန်တော်မေးခွန်းပြပြောင်းမယ်ဆိုလို့ရှိရင် Did Chris go to Australia in March ဆိုတော့ဒီမေးခွန်းကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင် main verb က verb 2ကနေပြီးတော့မှ verb 1ဖြစ်သွားပါတယ်ဘာလို့လဲဆိုတော့ helping verb ကကျွန်တော်တို့ verb 2ကိုသုံးထားတဲ့အတွက် main verb ကို verb 1ပြန်ပြောင်းပေးရလို့ပါအားလုံးပဲဒီနေ့တော့ကတော့ဒီလောက်ပါပဲဗျဒီဗီဒီယိုလေးကိုကြိုက်နေတတ်မယ်လို့လည်းမျှော်လင့်ပါတယ်ခင်ဗျကျွန်တော်တို့ကိုတခြားပြောစီချင်တဲ့ topic တွေရှိလို့ရှိရင်လည်း comment ထဲမှာရေးထားခဲ့ပြီးလို့ရပါတယ်ဗျနောက်ဗီဒီယိုတွေမှာထည့်ပြောသွားနိုင်အောင်အတတ်နိုင်ဆုံးကြိုးစားသွားပါမယ်ခင်ဗျအင်္ဂလိပ်စာသင်ခန်းစာဗီဒီယိုတွေကိုအပတ်စဉ်တင်ပေးနေတာမလို့ကျွန်တော်တို့ရဲ့ Facebook page လေးကို like and follow လေးလုပ်ထားပေးပြီးတော့မှ YouTube channel ကိုလည်း subscribe လုပ်ထားပေးပါအောင်ခင်ဗျအခုလိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျနောက်ဗီဒီယိုမှာပဲပြန်ဆုံကြရအောင်